တွေကိုစီပြီးတော့မှ print out ထုတ်တဲ့အခါကျလို့ရှိရင်ပေါ်လာတတ်တဲ့ရက်စွဲတွေ slide number တွေကိုမပါချင်ဘူးဖြောက်ချင်တယ်ဘယ်လိုဖြောက်လို့ရမလဲဆိုတဲ့နည်းလမ်းလေးကိုဒီဗီဒီယိုလေးမှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကြည်ပြတို့က PowerPoint မှာ slide တွေကို presentation ပြရတဲ့အခါမှာ print ထုတ်လို့ရတဲ့နည်းလမ်း2မျိုးရှိတယ်တနည်းကကြတော့ slide တစ်ခုချင်းစီကို full page ထားပြီးတော့မှထုတ်တာကတနည်းပေါ့နော်နောက်ထပ်တနည်းကကြတော့ဒီ handout ပုံစံသုံးပြီးတော့မှ slide ကိုစီထုတ်တဲ့နည်းလမ်းကတနည်း2နည်းရှိပါတယ်ဒါကတော့ကိုယ့်ရဲ့လုပ်ငန်းရဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှအမျိုးမျိုးပြောင်းပြီးတော့မှ print out ထုတ်နိုင်ပါတယ်အဲ့လိုမျိုးထုတ်တဲ့အခါမှာ slide တစ်ခုချင်းစီကို print ထုတ်တဲ့အခါပြဿနာမရှိဘူးသို့ပေမဲ့ကိုယ့်ရဲ့ slide ကိုစီပြီးတော့မှ print out ထုတ်တော့မယ်ဆိုရင်အမြဲတမ်းပါတတ်တာကရက်စွဲနဲ့ဒိတ်နဲ့ဒီအမြဲတမ်းပါတတ်ပါတယ်တချို့ကတော့လိုအပ်တဲ့အတွက်ထည့်တယ်တချို့ကတော့မလိုအပ်ဘူးပြန်ပြီးတော့ဖြောက်ချင်တယ်ဖြောက်တဲ့အခါမှာဒီ print ကနေသွားနှိပ်ပြီးတော့ဖြောက်လို့မရဘူး okay ဒါဆိုရင်ဒါတွေကိုဘယ်လိုဖြောက်ရမလဲဘယ်လိုဖြောက်ရမလဲဆိုရင်ကြည်ပြတို့ master view ကနေဝင်ပြီးတော့မှဖြောက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုခဏထွက်ခဲ့လိုက်ပြီးရင် view tab လေးတွေကိုသွားပါ view tab ဒီ tab လေးเนาะဒီ tab လေးเนาะဒါလေးเนาะ view tab လေးထဲမှာဘာရှိလဲဆိုရင်ဒီမှာ master view ဆိုတာရှိပါတယ် master view ထဲမှာ slide master နဲ့ handout master ဆိုပြီးတော့ရှိပါတယ်အခု teacher တို့သုံးမဲ့ပုံစံဒီ slide တွေကို design တွေဖန်တီးမှာမဟုတ်တဲ့အတွက် handout master ကိုသုံးရပါမယ် slide master ကတော့ slide တွေကို design တွေဖန်တီးတဲ့အခါမှာသုံးတယ်ကျန်တဲ့အပိုင်းတွေမှာသုံးတယ် handout master ကတော့ကိုယ့်ရဲ့ slide တွေကို print out ထုတ်တဲ့အခါမှာကိုယ့်ရဲ့ slide တွေမှာပါကျင်တဲ့ပုံစံတွေကိုပြင်တဲ့အခါမှာသုံးပါတယ်ဟုတ်ပြီနော်ဆိုရင်အခုပြောတဲ့ number တွေ date တွေဖြောက်ချင်နေဆိုရင် handout master ကိုသုံးပေးရပါမယ်ဆိုတော့ handout master လေးကိုတစ်ချက်လေးနှိပ်လိုက်ပြီးဆိုလို့ရှိရင်သူကဒီမှာ handout orientation ဆိုတာရှိတယ် downline အလျားလိုက်ကိုယ့်ရဲ့စာရွက်ကိုဒီလိုမျိုး downline ထားပြီးတော့ထုတ်မယ်ဆိုရင် handout orientation မှာ portrait landscape ရွေးလို့ရတယ် slide ရဲ့ size တွေပြင်လို့ရတယ် white screen ထားမှာလား standard ထားမှာလားကိုယ်စိတ်ကြိုက်ဒီမှာရွေးခဲ့လို့ရတယ်ပြီးရင် slide per page ဆိုတာကြတော့ကိုယ့်ရဲ့ဒီစာရွက်တစ်ရွက်မှာ slide ဘယ်နှခုထည့်မှာလဲ3ခုထည့်မှာလားဒါမှမဟုတ်ရင်2ခုပဲထည့်မှာလား6 slide 6ခုထည့်မှာလားဆိုတာကိုဒီမှာတစ်ခါတည်းဘာလုပ်လို့ရလဲဆိုရင်ရွေးလို့ရပါတယ်ဒီမှာနောက်ထပ်ရက်စွဲတွေကိုဖြုတ်ချင်တယ်ဆိုရင်ဒီမှာ date ဆိုတာရှိပါတယ်ဒါလေးနော် date လေးနော်ဒီ date လေးကိုဖြောက်ခဲ့လို့ရတယ်စာမျက်နှာနံပါတ်မတက်ချင်ဘူးဆိုရင် page number မှာဖြုတ်ခဲ့လို့ရတယ်ပြီးသွားပြီဆိုရင်တော့ဒီထဲမှာ close master view ဆိုတာလေးကိုနှိပ်ပြီးတော့မှဖြောက်ခဲ့လို့ရတယ်အဲ့တော့ဒီသင်ခန်းစာလေးကတော့ကြည်ပြတို့အခုဖွင့်မဲ့ PowerPoint Adv Specialized Class လေးတွေက print ထုတ်တဲ့ lesson တွေကသင်ခန်းစာသေးလေးတစ်ခုကို sharing လုပ်ပေးလိုက်တာဖြစ်ပါတယ်ဆိုတော့ print ထုတ်ကြည့်ပါ print ထုတ်ကြည့်ရင်ဒီမှာ date တော့မပါတော့ဘူးဒါပေမဲ့ဒီမှာပါနေလဲဆိုရင် slide number တွေပါနေပါသေးတယ် slide number တွေကိုဖြုတ်ဖို့အတွက်ဘယ်ကိုသွားမှာလဲဆိုရင် 4 slide horizontal ကိုပြန်ဝင်ပါဒီမှာ print slide number on handout ဆိုတာရှိပါတယ်ဒါလေးကိုတစ်ချက်နှိပ်ပြီးတော့မှဖြုတ်ခဲ့ရပါမယ်ဒါဆိုရင်ကိုယ့်ရဲ့ slide တွေမှာနံပါတ်လည်းမပါတော့ဘူး date လည်းမပါတော့ဘူးဟုတ်ပြီနော်ဒီနည်းလမ်းလေးကိုမေးထားတယ်ညီမလေးလည်းရမယ်လို့မျှော်လင့်ပါတယ်တခြားသူတွေလည်းဒါလေးက knowledge တစ်ခုအနေနဲ့ရသွားမယ်လို့မျှော်လင့်ပါတယ်အဲ့တော့ကိုယ့်ရဲ့ slide တွေကိုစီတုပ်တဲ့အခါမှာဒီလိုဖြောက်ချင်နေဆိုရင်တော့ဒီနည်းလမ်းလေးကိုသုံးပေးဖို့အကြံပေးချင်ပါတယ် PowerPoint ကို presentation တင်ပြတဲ့အခါမှာလုံးဝ standard ကြနဲ့ဒီလိုအသေးစိတ် tools လေးတွေ feature လေးတွေကအစလေ့လာခြင်းနဲ့ကျွမ်းကျင်ခြင်းနဲ့ဆိုတဲ့သူတွေတိုင်းအတွက်ကြည်ပြကိုယ်တိုင်ဖန်တီးထားတဲ့ကြည်ပြကိုယ်တိုင်သင်ကြားပေးထားတဲ့ PowerPoint Adv Specialized Class လေးမကြခင်မှာဖွင့်ပေးပါတော့မယ်အဲ့ဒီအတွက်သင်တန်းကိုစိတ်ဝင်စားတယ်ဆိုရင် page မှာလာရောက်ပြီးတော့မေးမြန်းလို့ရပါတယ်နော်အားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်